မိုးရွာသွန်းမှုများပြားရာကြောင့်တောင်ငူမြို့မှာရေကြီးမှုတွေဖြစ်ပေါ်လျက်ရှိပြီးစတောင်းမြင့်နဘေးကျေးရွာတွေနဲ့တောင်ငူမြို့ပေါ်အနေပိုင်းရပ်ကွက်တွေမှာမြေရေဝင်ရောက်မှုတွေဖြစ်ပေါ်ပြီးရေကြီးရေလျှပ်မှုတွေဖြစ်ပေါ်လျက်ရှိရလို့သိရပါတယ်စစ်တောင်းမြေရေဟာအော်တိုဘာလ28ရက်နေ့လယ်ပိုင်းက465စင်တီမီတာအထိမြင့်တက်ခဲ့ပြီးအော်တိုဘာလ28ရက်နေ့ညနေပိုင်းမှာတော့499စင်တီမီတာအထိမြင့်တက်ခဲ့ပါတယ်။အော်တိုဘာလ29ရက်နေ့နနက်3နာရီချိန်တိုင်းထွာချက်အရအဲ့ဒီမြေရေဟာ616စင်တီမီတာအထိရောက်ရှိခဲ့ပြီးစိုးရင်ရေမှတ်ကိုကျော်လွန်ကနနက်9နာရီခွဲမှာတော့624စင်တီမီတာအထိရုတ်တရက်ထိုးတက်လာခဲ့ပါတယ်။ဒီလိုရေကြီးမှုကြောင့်ရန်ကုန်မန္တလေးလမ်းဟောင်းကတရာလမ်းမပေါ်ထိရေရွေရှံတက်လျက်ရှိကရေတာရှည်မြို့နယ်ဘက်မှရှိတဲ့ရွာတွေမှာရေကြီးမှုတန်းကိုဆိုးဆိုးရွားရွားခံစားနေရတယ်လို့သိရပါဗျ။ရေတာရှည်မြို့နယ်စွာမြို့မှာအော်တိုဘားလ28ရက်နေ့ညပိုင်းကစွာချောင်းရေထိုးတက်လာခဲ့တဲ့အတွက်စွာချောင်းတစ်ချောက်ကလူရေ900ခန်းကိုစွာဆက်ယုံကျောင်းတိုက်ဓမာယုံကြီးမှာခိတ္တနေရာချထားပေးပါဗျ။စင်ကွေကျေးရွာအုပ်စုထိပ်ပေါက်ကျေးရွာမှာလူဦးရေ300ခန်းကိုခရိုင်ချင်းဆက်လမ်းဘေးကျောက်ပုံဘေးမှာနေရာပြောင်းရွှေ့ပေးထားတယ်လို့သိရပါဗျ။ဒါအပြင်ရေတာရှည်မြို့နယ်စင်ကွေကျေးရွာမြောက်ဖက်ချမ်းကအင်ဂျီ150ခန်းဟာလည်းမြေရေဝင်ရောက်လျက်ရှိတာကြောင့်တရိတ်ဆန်တွေကိုရေဘေးကလုကင်းရွာကိုအရေးပေါ်ရွှေ့ပြောင်းပေးခဲ့ရပါတယ်။လက်ရှိမှာတော့သက်ဆိုင်ရာကနေရေကြီးမှုဖြစ်ပေါ်နေတဲ့နေရာတွေကိုလက်လံစစ်ဆေးလျက်ရှိပြီးလက်တလုံးမှာကယ်ဆယ်ရေးစခန်းဖွင့်လက်ချင်းမရှိသေးဘူးလို့သိရပါတယ်။လက်ရှိမှာရေကြီးမှုကြောင့်သွာလာမှုတွေမှာလှေတွေကိုအသုံးပြုကာသွာလာနေရပြီးနေ့လယ်တနာရီခွဲအချိန်တိုင်းထွာချက်အရစစ်တောင်းမြေရေဟာ636စင်တီမီတာအထိရောက်ရှိနေတယ်လို့သိရပါတယ်ရှင်။